ဝင်းရှူဒီယန်နာရီတမကြီးတွေတဟုန်တို့စစ်ချီလာခဲ့တာပြေကိုဆိုက်ဆိုက်ကြီးရောက်လာကြပါပြီ။ပြေပြင်းမင်းကောင်အနေနဲ့ကတပင်ရွှေတီသူစင်နဲ့ကွက်မှာမိသွားတဲ့အတွက်ဝန်သားအရခန်းစစ်ပြဖို့တပ်ဖွဲ့တွေကိုအသစ်နေရာယူစေပါတယ်။ဒီတော့တွင်တပ်ရဲ့ဖွဲ့စည်းပုံကိုအသစ်ပြောင်းလဲထားတဲ့အတွက်ပြေတော့တွေစစ်သွေးစစ်မှန်အပြည့်နဲ့သူအမိန်တိုင်းမလွဲမသွေထမ်းရွက်ကြတာမှာဖြစ်ပါတယ်။ခန်းစစ်တို့ရဲ့ထုံးစံတိုင်းကျုံမြောင်းမျိုးရိုးတွေကိုပြင်ဆင်ပြီးတဲ့နောက်ပြေမင်းကောင်စစ်ကူလာတဲ့ပတ်ဝန်းကျင်စစ်ခေါင်းဆောင်တွေစီကအမြောက်စိန်ပြောင်းနေတဲ့အမြောက်တက်ကိုခတ်ဆိတ်ဆိတ်မြေယိုးမှာနေရာချထားပါတယ်။ပြေပြင်းမင်းကောင်ရဲ့စစ်ပြူဟာကဟန်သာရွက်တွေလာတိုက်တဲ့အခါမြေယိုးကလက်နက်ကြီးတွေနဲ့အမြင့်ကနေသာစီးယူပစ်ခတ်မှဖြစ်ပြီးစစ်ကူတွေရောက်လာတဲ့အချိန်ထိသူ့ရဲ့ပြမတက်ကိုမလုပ်ဘဲရန်သူကိုအမက်ချွေဖို့ရည်ရွယ်ပါတယ်။ဆိုတော့စစ်ကူလာတဲ့အင်ဝါတက်တွေဘယ်နေရာရောက်နေပါပြီလဲ။သူကပါရှန်တက်တွေကိုဦးစီးပြီးပြေကိုစစ်ကူပေးဖို့ဆင်းလာတယ်ဆိုပေမဲ့ဒုံဆိုင်ကြီးဟန်သာရွက်တွေနဲ့ထိတ်တိုက်တွေ့မှာမဟုတ်ပါဘူး။နေမြားပြပုံနီးတဲ့အင်းဝါကရှန်တက်တွေပြေကိုအရင်ရောက်လာတဲ့နဲလို့ထင်စရာရှိပေမဲ့သူဝံဘွားအချင်းတစ်ခုရောက်အောင်စောင့်ဆိုင်နေတာဖြစ်ပါတယ်။မိမိရန်သူဖြစ်တဲ့တပင်ရွှေတီပြေမျိုးရိုးကိုလှုပ်ကြံပြီးအင်းအားချင်းနဲ့သွားတဲ့အချိန်တနည်းအားဖြင့်ခန်းစစ်တိုက်နေတဲ့ပြေတက်တွေစစ်ပန်းသွားတဲ့အချိန်ရောက်မှအင်းဝါတွေအင်းအားအပြည့်နဲ့တောင်တိုးတိုက်စစ်စဖွင့်မှာဖြစ်ပါတယ်။ဂျာမန်တပင်ရွှေတီဟန်သာတို့တမကြီးတွေပြေကိုသိမ့်မှုစင်အားနေရာချထားနေပါပြီ။ဒီကောက်ပြေကိုတိုက်မဲ့ခင်းချင်းဟာဟန်သာရွတ်တွေတဲ့ရှစ်စပွဲတွေနဲ့များစွာခြားနားနေပါလေရှစ်စပွဲတွေမှာရန်သူဟာပပေါင်းဆောင်ကတိုက်ခိုက်တာကိုချိန်များစွာကြုံမှုပြီးသားဖြစ်ပေမဲ့အခုစပွဲလို့မြို့ကိုဝိုင်းနေတဲ့အချိန်မြို့ရုပ်ပြမှတ်မှာရန်သူတွေကြားချောင်းတို့အချောင်းခံရတဲ့အချိန်နေရာပထမဆုံးအချိန်ဖြစ်ပါတယ်ဒါကြောင့်ရန်ကာရောစင်ဟာအကုန်ထုတ်သုံးမဲ့ပုံစံကိုနောက်ဆုံးဂျောင်းပိတ်မိတဲ့အချိန်ဒီမြို့မှာသာမဖြစ်မနေထုတ်သုံးဖို့ဘရင်နောင်ရည်ရွယ်ထားပါတယ်စင်မြေမှာကြိုတင်အသွင်ယူထားတဲ့သရှိုးရဲ့သတင်းပို့ချက်အရအင်ဝါပြင်းသူအဘွားရဲ့ရှန်တက်တွေဟာပြေကိုစစ်ကူရောက်မလာသေးတဲ့ပြင်ဒီရင်မှာအချိန်မီပြေကိုစစ်ကူပေးနိုင်မှုဆိုင်ပြင်းတဲ့ပုံစံတိတ်မတွေ့ရပဲတပ်ဖွဲ့တွေပုံမှန်တိုင်းစုဖွဲ့လှုပ်ရှားနေတယ်လို့ဆိုပါတယ်စစ်ပွဲဖြစ်နေချိန်မှာမဟာမိတ်တပ်တွေအနေနဲ့ရန်သူနဲ့တိုက်တဲ့စစ်မြေပြင်ကိုအလင်းမြန်စစ်ကူပေးဖို့အပြင်ချစ်တက်လာလိမ့်ရှိပေမဲ့ဒီအင်ဝါတက်ကတော့စစ်ကူနောက်ကျမှာကိုစိုးရိမ်မှာမဟုတ်သလိုတပင်ရွှေတီပြေကိုတိမ့်သွားမှာကိုလည်းတိတ်ထက်တွေးပုံမရပါဘူးဒါကြောင့်ဘရင်နာတပင်ရွှေတီရဲ့ဘရင်လေတော်မှာစစ်ကဲတင်နာပြည်တွေကိုစူးစီးပြီးဖြူအားတစ်ခုကိုပြင်ဆင်ကြပါတယ်။ဘင်းလီတော်ကစစ်ဦးစီးတွေထွက်ခွာပြီးဟန်သာတွေတပ်ဖွဲ့တွေနှစ်ဖွဲ့ခွဲလိုက်ကြပါတယ်။ဒီနှစ်ဖွဲ့ကိုသေချာကြည့်မှဆိုရင်ပထမအဖွဲ့မှာမြင့်တက်ကိုအဓိကထားမဖွဲ့စည်းပဲစင်တက်ချင်းလင်တက်တွေကိုအသားစီးဖွဲ့စည်းထားတာကိုတွေ့ရမှာဖြစ်ပြီးဒုတိယအဖွဲ့မှာကတော့စင်စည်းမြင်းစည်းစစ်တရဲတွေနဲ့အမြောက်တက်တွေတိတ်တဆိတ်စုစည်းနေတာကိုတွေ့ရမှာဖြစ်ပါတယ်။ရိုးသေးတက်ဘွဲ့အတွက်လိုအပ်တဲ့ပြင်ဆင်မှုတွေပြုလုပ်ပြီးတဲ့နောက်ဟန်သာတွေတက်တွေပြေကိုထိုးစစ်စဖွဲ့မှာတယ်မျိုးရိုးပြင်းပမှာစစ်စီစမောင်းတွေဒီဘီဟန်သာရွတ်တွေနေရာချနေကြပြင်းပြင်းမင်းကောင်အခုတပင်ရွှေတီရဲ့ထိုးစစ်မှာစင်တက်ချေလင်တက်တွေကအသားပေးပြီးဟန်သာရီမြင့်တက်တွေကိုထုံမသုံးပဲနောက်ချန်ထိုင်ထားတာကိုဘဝမကြရှိနေပါလေဒုမတပ်ဘွဲကစနေပြီးဖြစ်တဲ့အတွက်ဒီဘာမှမဟုတ်တဲ့အချက်တခုကိုဂရုပြုမနေပဲခန်းစစ်ကိုသာပြေဝဥတီလိုက်ပါတယ်ဟန်သာရီတပ်ဖွဲ့တွေပြေကိုရောက်ချင်းမျိုးရိုးကိုဝိုင်းဝန်းပိတ်ဆို့ထားပြီးအင်းဝတ်တက်တွေစစ်ကူလာမဲ့လမ်းကြောင်းကိုအလေးပေးပိတ်ဆို့ထားတာကိုပြင်းမင်းကောင်သတိထားမိပါတယ်ဒါကြောင့်တောင်ပွားရင်အင်ဝါတက်တွေချီတက်လာတာနဲ့ပြစ်တက်တွေမျိုးအပြင်ထွက်တိုက်မှာဖြစ်ပြီးပိတ်ထားတဲ့ဟန်သာတက်တွေကိုဖြုတ်ဖြတ်ကစစ်ကူလာမဲ့လမ်းကြောင်းကိုရှင်းလင်းပေးဖို့အသင့်စီမံထားပါတယ်။ချားရမမတပင်ရွှေတီရဲ့တိုင်းမိန်ဘေးစံနဲ့အတူဟန်သာတက်တွေမျိုးတကားကိုအတင်းပြပြီးဝင်တိုက်နေကြပါလေ။အခုလိုဟန်သာတွေချီလင်းတက်တွေတက်ကြီးမကြီးဝင်တိုက်နေတဲ့အတွက်မျိုးပေါ်မှာနှစ်ဖက်တက်တွေအနီးကတိုက်ပွဲအပြင်းထန်ဖြစ်ပွားနေပါလေ။မျိုးမှာတန်းပြတက်ဆင်ထားတဲ့အမြောက်စိန်ပြောင်းတွေအောက်မှာဟန်သာတက်တွေအတုံယုံကြဆုံနေပေမဲ့ထိုးစစ်ကတော့ရက်တန်သွားခြင်းမရှိပါဘူး။ပြေပြေမင်းကောင်ဒီစစ်ပွဲမှာလည်းရဲစရဲနိုင်တဲ့တမှုအစ်စ်တွေကိုမျိုးတလျှောက်နေရာချထားပြီးနေရာလက်မကျန်အမြောက်နဲ့ပြစ်တဲ့အတွက်ဟန်သာရွတ်တွေတဖြည်းဖြည်းအကြဆုံးများလာကနောက်ဆုံးဘီယံမိန်နဲ့တက်တွေဆုတ်ခွာသွားကြပါတယ်။အခုလိုစစ်ဘလူဟန်သာရွတ်တွေကိုနိုင်လိုက်တဲ့အတွက်ပြည်သားတွေအောင်ဝတ်ခမ်းတဲ့အနေနဲ့ပွဲတော်ကျင်းပကြပါတယ်။ဘီယံမင်းကောင်အနေနဲ့အခုစစ်ပွဲမှာဘီယံတော်ရဲ့အလံကိုမတွေ့တဲ့အတွက်တစ်ချိန်လုံးနောက်ဆန်တင်းနေပေမဲ့နေကုန်စစ်ကျိုးတဲ့အခါပြည်တော်တွေအနိုင်နဲ့ပွဲခံသွားတဲ့အတွက်သူရပထမဆုံးအောင်ပွဲကိုပျော်ပျော်ကြီးကျင်းပနေပါတယ်။တပတ်မှာဟန်သာရီပြေစစ်ပွဲမှာပြေဘက်ကအကြီးကျယ်အနိုင်ရလိုက်တယ်ဆိုတဲ့သတင်းအရသူအမောသူရရှန်တက်တွေကိုအတင်းနှင်းလာနေပါတယ်။ဒီနေရာမှာစစ်ကူလာနေတဲ့ရှန်တက်တွေကိုခဏရထားပြီးမြမဆွေဆုံးကြအတွက်တစ်ဆယ်မှာပါတဲ့ရှစ်ခေမြမဘင်းတက်တော်တွေစုပွဲပုံကြောင်းကိုလေ့လာကြည့်အောင်ဗျာ။ရှစ်ခေစစ်သမားတွေကိုလေ့လာလိုက်စားတဲ့သူတွေအတွက်တက်တွေစုဖွဲ့တဲ့အခါစင်က၄ပါရှိတယ်ဆိုတာကိုသတိထားမိကြမှာဖြစ်ပါတယ်။ပါလီတကရာဂျန်နီမှာဖော်ပြတဲ့စင်က၄ပါးဆိုတာကချစ်လင်တက်မြင်းတက်ယထာတက်စင်တက်တို့ကိုဆိုလိုတာဖြစ်ပေမဲ့မြမဝါကယထာတက်ဆိုတာမရှိတဲ့အတွက်ရေမြေနေထားရလှစ်တက်ကိုစင်ကတပါးအနေနဲ့
ယူဆမှာဖြစ်ပါတယ်။ကျွန်တော်တပင်ရွှေတိအကြောင်းကိုလေ့လာတဲ့အခါဟန်သာရွက်တွေစစ်ကစားတဲ့နေရာမှာရေချောင်းကုန်းချောင်းကစစ်ချီတာကိုမကြာခဏတွေ့ရမှာဖြစ်ပါတယ်။ဒီနေရာမှာခုခေတ်ရေတပ်တွေနဲ့မတူတာကရှေ့ခေတ်ဘင်းတောင်ဝင်ရေတပ်မှာအမှုထမ်းတဲ့ရေတပ်သားတွေတွေနဲ့ရေတပ်မှာတစ်ချိန်လုံးအမှုထမ်းခဲ့တာမဟုတ်ဘူးဆိုတာကိုဖော်ပြထားတာတွေ့ရပါတယ်။ဘင်းတပ်တော်မှာအမှုထမ်းဝင်ရတဲ့စစ်သည်တွေရဲ့ရာထူးတွင်းမြင့်ပုံကခြေဆက်ဘွဲရမှမြင်းမြင်းဆက်ဘွဲရမှစင်စင်ဆက်ဘွဲရမှလှေနောက်ဆုံးလှေဆက်ဘွဲရမှသူကောင်းပြုတ်ခံရတဲ့ဆိုတော့ဘင်းလေတော်မှာအမှုထမ်းတဲ့ရေတပ်သားတွေဟာကုန်းကောရေပါကျွမ်းကျင်တဲ့ဝါရင်စစ်သည်တွေဖြစ်တယ်ဆိုတာသတိပြနေပါတယ်။ကျွန်တော်တို့မြန်မာတပ်မိသားဖြစ်တဲ့ချင်းလက်တက်မြင်းတက်ရေတက်တွေကိုခဏထားပြီးစင်တက်ဆိုတာဘာလဲလေ့လာကြည့်အောင်ဗျာ။မျိုးလုံးနဲ့မြောင်ပြောရမယ်ဆိုရင်စင်တက်ဆိုတာကအခုခေတ်တင်ကားတပ်ဖွဲ့မျိုးနဲ့အနီးစပ်ဆုံးတူပါတယ်။စစ်မြေပြင်ကိုအဓိကစဖွင့်ပြီးရန်သူကိုတချိန်တုန်းဝင်တိုက်ကစစ်ကောင်းကွဲအောင်လှုပ်တယ်လို့မြေပြင်ချင်းလက်တွေကိုအနိကပြစ်ကူပေးနိုင်စွမ်းရှိပါတယ်။တင်ကားတွေလိုတန်ကြက်ကကိုရယ်နဲ့အဝိပြက်အမြောက်တွေမရှိပေမဲ့ချက်ဝတ်တန်းစာအပြည့်စုံနဲ့တိုက်စင်တကောင်ဟာစစ်မြေပြင်မှာအမြင့်ကနေပြစ်ကူပေးနိုင်ဖို့စင်စစ်စစ်တရက်တွေအဝိမြင့်လေးမြလှန်နေကင်ဆွဲပြီးတိုက်ပွဲဝင်လေးရှိပါတယ်။စစ်မောမှာကင်ဆွဲတဲ့လက်နက်တွေအနေနဲ့လင်းလေးတစ်လက်မြားတရာလှန်ဆယ်ချောင်းအဲမောင်၃ချောင်းချွန်သီးတစ်လက်ပါရှိတယ်လို့သိရပါတယ်။ညသားပြင်တိုက်စင်တကောင်မှာစင်ဦးစီးကုန်းလယ်စီးနဲ့ပဲ့ချိတ်ဆိုပြီးအမှုရန်၃ဦးပါရှိပါတယ်။ဒီနေရာမှာတလက်စားတဲ့မြမစစ်ကျမ်းတွေမှာပါတဲ့စစ်ဆိုးချင်း၆ပါးစစ်ခံချင်း၆ပါးကိုဘုသူရအနေနဲ့ဖော်ပြပေးလိုက်ပါတယ်။စရစောဆုံးကြောင့်ပေပီစစ်ကူလာနေတဲ့တူအောင်ဘွားဘက်ကိုပြန်သွားအောင်ဗျာ။ဒီရွှေရီအန္တရာကိုအနိုင်ပိုင်းမှုအသေးစိတ်ပြင်ဆင်ထားတဲ့အတွက်အခုစစ်ပွဲမှာတူအောင်ဘွားရဲ့ရှန်တက်တွေဟာကောမရှိဘူးလို့ယုံကြည်သလိုပြည်တွက်တွေကိုတောင်မနိုင်တဲ့တပင်ရွှေတီးရဲ့ဟန်သာတို့တက်ဟာသူ့အတွက်စာဖွဲ့စရာမဟုတ်ဘူးလို့အထင်ရှိနေပါတယ်။ဒုမန်သူအတွင်းမားနေပြီဆိုတာကိုရှေ့ကမြင်ကွင်းကတသက်ခန့်နေပါတယ်။ကျောင်းကတော့သူရှေ့မှာဘင်းတော်ရဲ့ရှေ့ပစ်တက်ဖွဲ့တွေတုံးတဲ့အလံတွေနဲ့မြင်းတက်ကြီးတစ်ခုအသင်စောင့်နေပါတယ်။ဘင်းအောင်နေတဲ့တူအောင်ဘွားရဲ့ရှန်တဟာဟန်သာရက်တွေမတိုက်မချင်းလာမှာမဟုတ်ဘူးဆိုတာရိပ်မိတဲ့အတွက်တမင်ပြေကိုအတိုက်ပြပြီးခြားတစ်ဖက်မှာစစ်ကူလာမဲ့လမ်းမှာခြုံကိုစောင့်နေတာဖြစ်ပါတယ်။အဲလိုတူအောင်ဘွားစစ်ကူတွေပြေကိုသာရောက်သွားမယ်ဆိုရင်သူနဲ့တူပါလာတဲ့တိုက်စင်800စစ်မြင်း1000သာတိုက်ခွက်ဖို့ကစားမယ်ဆိုရင်ဒီစစ်ပွဲမှာဟန်သာရက်တွေနိုင်ရဖို့အတော်ခက်ခဲသွားမှာဖြစ်ပါတယ်။ဆိုတော့ဘင်းအောင်ဘလို့တိုက်ဖို့ပြင်ဆင်ထားပါတယ်လေ။ဒီကောက်တိုက်ပွဲမှာလက်ရစစ်ကြောင်းအလဲစစ်ကြောင်းနဲ့လက်ဝဲစစ်ကြောင်းဆိုပြီးသုံးပိုင်းခွဲထားပါတယ်စစ်ကြောင်းတစ်ခုစီမှာမြင်းတက်နှစ်ခုခြေလင်တက်လေးခုဘောင်6တက်နဲ့ဖွဲ့စည်းထားတဲ့အတွက်တက်မပေါင်း18ခုရှိပြီးစင်အားရတိုက်စင်150စင်မြင့်2100စစ်သည်ရဲ9000ပေါဝင်ပါတယ်စင်အားရကြည့်မယ်ဆိုရင်ဘင်းတော်ရဲ့ဟန်သာရီတက်ကလူဝင်အားများတယ်လို့ထင်စရာရှိပေမဲ့တူအောင်ဘွားရဲ့တိုက်စင်800စင်မြင့်1000နဲ့တူခြေလင်ရမှ16000သာချုံ့မွန့်ပြီးအတင်းဝင်တိုက်မယ်ဆိုရင်အင်အားများလာပါတယ်ဆိုတဲ့ဟန်သာရီတက်တွေဘာမှလှုပ်ချိန်မရပဲချက်ချင်းတက်ပြတ်သွားမှာဖြစ်ပါတယ်။ဒါမှဘေးရနောက်မှာဒီချင်းတွေကိုကင်တွယ်ဖို့ပြောင်မြောက်တဲ့စစ်ပြူရတစ်ခုရှိနေပါတယ်။အင်မကစစ်ကြီးလာတဲ့တူအောင်ဘွားရဲ့တိုက်စင်တွေဟာခရီးဝဲကချစ်တက်လာတာဖြစ်တဲ့ပြင်အလုံးထည်အပြင်ပို့သေးတာကိုတွေ့ရပါတယ်။ဘေးနောက်တိုက်စင်150ကတော့ချုံကိုတိုက်ဖို့အနားရထားတဲ့ပြင်ရေမှာစိန်ထားတဲ့အတွက်မြူပြီးအင်ပြေအပြင်ရှိနေပါလေ။တူအောင်ဘွားရဲ့တိုက်စင်တွေတဲ့အလုံးထည်အပြင်တာလုံးနေလို့ဆိုပေမဲ့အရေးအတွက်အပြင်50ကျော်ကွာဟနေတဲ့အတွက်တကောင်ချင်းစီကိုအပိုင်ဖြူဖို့တိုက်စင်တွေပေါ်မှာအမြောက်ငယ်တွေတက်ဆင်ထားတာဖြစ်ပါတယ်။ရှေဘေးကင်းတောက်တွေရဲ့သတင်းအရရှန်တက်တွေနီးလာပြီးဖြစ်တဲ့အတွက်ချင်းလင်တက်တွေကိုလဝဲလက်ရချုံကိုစောင့်ကအကွယ်ကစင်တွေကိုကုန်းမော်တင်ပြီးအမြောက်တွေဆင်ထားပါတယ်။သူအမဟန်သာရီမြင့်တက်ကိုတွေ့တဲ့အခါနှသူချုပ်ပြအတင်းချွန့်ပွင့်ပြီးအတင်းလိုက်ပါတယ်။သူပေမဲ့ဟန်သာရီမြင့်တက်ကမခုခံပဲထွက်ပြေးတဲ့အတွက်နောက်ကအတင်းလိုက်တဲ့အခါဘင်းအောင်စင်နဲ့ထောင်ချောက်ကိုသူအမဘွားဆက်ဆက်ကြီးဝင်လာနေပါတယ်။ဂူလိုကိုရှန်တက်ကဝင်လာတဲ့အခါဘင်းနဖက်ကချုံကိုနေတဲ့ဟန်သာရီတက်ဖို့ဒီညံ့တိုက်တဲ့အတွက်ရှန်တက်တွေအတော်အထိနာတော့ပါတယ်။သူမှသူအောင်ပွားချက်ချင်းသတိကပ်ပြီးနောက်ကိုပြန်ဆုတ်ကဒုတိယချင်းစစ်ထိုးဖို့တက်တွေကိုပြန်စုဖွဲ့ပါတယ်။ရန်သူချုံကိုနေတာသိပြီးဖြစ်သွားတဲ့အတွက်ဒီတစ်ခေါက်ဟန်သာရီအင်းဝနှစ်ဖက်တက်တွေထိထိတွေ့တော့မှာဖြစ်ပါတယ်။ဟန်သာရီတက်ဖို့ဒီနဲ့ကနအုစစ်ချောင်းခွဲထားတဲ့အတိုင်းသုံးချံစုဖွဲ့ကဘင်းနောင်ကအလေကနေရာယူပါတယ်။တက်တွေအသိဖြစ်တဲ့အခါကျောင်းမအမြောက်တင်ထားတဲ့ရှန်တက်ကနေရာသုံးခုကတိုင်းတစ်ထဲတိုက်စစ်စာဖွင့်ပါတယ်။ဘင်းနာတက်စင်ကရေဝနေတဲ့ပြင်အမြောက်နဲ့အနီးကချိန်ပြစ်တဲ့အတွက်သူအောင်ဘွားရဲ့စင်တက်တွေတပုံးပုံးလဲကကြာဆုံးများပြားသွားပါတယ်။အခုလိုစင်တက်ကအချိန်နဲ့မလားဖြစ်နေတဲ့အတွက်စစ်ဦးစီးစော်ဘွားတွေနောက်ကိုအတင်းဆုတ်ပြေးကြပါတယ်။ဒါပေမဲ့နောက်ကဘင်းနာရဲ့မြစ်တက်ကအတင်းလိုက်တဲ့အတွက်စစ်ကူလာတဲ့30စော်ဘွား
ยาสาวสาวน้องมองสาวเราเกี่ยวกับพันธุ์มีบีไดเซนชาวเซซีเมนต้องอยากจะเนื้อดูต้องมันนัดทางเจ้ากูพันธุ์สีนั่งเก็บอะไรเป็นเอาเช่นเดียวกับนักว่าไลน์เนี่ยมีแต่กูเปลี่ยนแล้วคอยอยู่บีเดียวพันธุ์สียามีเดียต้องมันเนี่ยกูขอสั่งกับจะเป็นชุดที่สีสุดตาอะไรกูรู้แต่เพื่อมาเอาในยาเลยด้วยจะเป็นชุดที่กับมันเนี่ยเดี๋ยวจะบอกจ้ากับเป็นนักกูไดเซนนั่นเซซีเมนอาเซลูนัดทางไปด้านหน้าเราหมู่อะไรชาวบ้านมาเปลี่ยนเมืองเอาไปขยันกับ这边雪地也杀中了，要来的，这家碰见的个。昨晚半夜，现在这边西段比苏拉低的多，我看那个车间也比，有的人我搞个不车间得了来吧的。一年没得吃表路了个，这边雪地也得对别个爸爸个王爷背手抬来着，皮也变老干了，晒在变里来苏拉皮巴嘞。现在这边是不嘛变成就多少抬来着？也看一边个皮巴个问题巴嘞。也看一边你的单位苗子个，也看油麻个交比，工匠个几只拉个。 带身这样，身边那样，使得让阿当帮我们嘞。一讲话记得来了，一看一扎个，别人打扰一些没个五脏病，心里帮困难呀，一直打帮困难当帮我们嘞。文学里安在这里别个万一背受了那样嘛，也就种吃，没个啥一个背受不皮吧嘞。上爷们里在家下铺来看，别个我们就站那个龙牙呀，我们在家来转，没人能是靠上那个家吧嘞。这谁家呀？龙牙呀，他手里皮皮。 一看这对边边是是古拉比皮带讲，一他的耍拉古对来转，别人讲，边边是个啥不不不都个谁落的嘞？一看边你到咱这苗子个谁落讲嘛？别个是古拉嘞，一看这对工人一辆，别人个拉嘛嘞？工人一讲那古老那把片，一讲我不都个乌子的嘞，对面个啥带嘛嘞？一看边打着一些没个乌子讲嘛，保证这个来比苗面嘞不带个带嘛皮把嘞。 后面别人那得拉，这公公对面，一幺零米两江南边个大铺江西他家嘛，我是宝马还在这里边个银行工要你来转，我前下那里二百年没得个对面生意，而来这个越南那路就上来转，我路大概跑了皮江，晓得嘛嘞？别人的兄弟个三没几的个，工人个拉麦当着苗子也得哈，我也不两个十七两百六，这些多吧嘞？让别人是的兄弟别不了，这两个里面三大来转，这边兄弟个苗苗苗子。 不带苗子，开包苗子，他拉苗子那个七千块币，然后一看看，记得拿来一点哈，人家几码嘞？俺都一点哈，别个要你嘞。他让看这里个人三步，这里个七千六有币，过苗子那个开嘛，搞个家了，没别个，这里个收入来吧嘞。所以苗苗苗子那个不多吧嘞？俺那里没得嘛，十分嘛，奥奈呢，是的，他没不皮吧嘞？俺过了西北这里收入比人那边说的，木马在那边那收入比了个。 也过一看，别人家工资一点，那半年比十七来了，不把人家买别的路低下来，别个点手臂，一看过别的点子了，但没得到的利润，谁家的拉路没得去吧嘞？拖个别人啊，第一啊，所以这样么，谁家么偏？偏就那么话，没得太阳跟别个偏，碰到其他都没得啊个，别嘛吸引的，我也有血泡那么三那五个偏，一看看十七来了这里啊，过一个啥没得着，甚至啥子土脚啥子也没好吧。 俺们是讲的，各个米啊，带那样，困难的总得要包了那点转，别讲那么工匠啊，得了嘞，就看这个个人皮带皮，那年把米皮啊，都晓得嘛嘞。别人晓得这个是包家的转，特别兄弟刚被准备收了，身高面高的呢，别人能够得的数不是吧嘞？免得瞧着七零的、三十的、八的、低的嘛几嘛，是讲得个快差皮，但是这样伢子，身边那场累啊呢，是得要瞧场包嘛嘞。 我老人家这破的他搞买金金股，别买虚的，别买搞么子的喽。谁过来嘛？也看这里嘞，没得一百十的吧嘞？别个谁过来嘞？咱这苗子也看这里嘞。别人没搞这个，别人啥个没得转，谁个什么装备？脸色看，眼色看，挂个少你家吧嘞？别人屋子里喊到的是别的对，人都人家要得看，但木这个辛苦呗。我一看这对，别人眼色看挂嘛，这里是破你家嘞。都来谁个舍得么烂的喽？去年没得别俺都来多么大的木？ 一个啥看没得那个，碰到几条没得样的，那弄味道里面。一看这里个市民兵，俺都是拉带样，真是样没路带面个，别嘛旁边的，他小伢子过来吧嘞。他小伢子来看别人个，一个啥后面的慢慢那个居民秒杀了木没？你看这是一大堆在那苗子上死个，杀得上白样没？都在么上院那个呗，死人伢子没路，没事吧嘞？他小伢子来过去见这样么别个交代的，七千的保住来看个。 当然，苗子是杀大伯，那上班那人呢？都杀进了这上，再上多吧嘞？所以，别人那的小人呢，才背了点啥嘛？把一套把的嘞，别人家把的你了，当然苗子。
Nang nabi kan bieng kan niro dana miu zago. Kong da jine ocho sile do mulai di miago. Aya wanda si la di. Yaku di bie shue di di lo mo ya ma jidane nebi. Bie nang wa zabang khuna dane. Bie go wanya ne di. Ewa bieng do amboa. Shang so wari ne si mien buwa miyazwa da gu la javi. Mi re miu ma da sakan chani jare. Le miyan chita la wa. Jagen di bie shue di ma khanai ma debya bi sokwa dwara mi. Enza re go nang ten bida ne da kare. Han na wari go ta kai ten ba mi. Bie bie men gaun lu ba shi ba le. Penang lula de shu re dan de miu zansi yaw de ka, bie bie nga wang na ya juzo bi, la sang pa na re sa ta re jang, shao ting ga sa jeng la bi wa re. Dan de miu zale nung a ya jen na de re cha jen da re su pwe bi, bie si go din si chi cha wa re. Sa jeng ma de bie shu di da de sok bie ro me jang ba re dre, ya kain da de ba shi bie da ma ma ta be, de long di ne bie nang sin na kwa te gu, dan na ji win la ba re. Ha na da de chong go bi sang da da pi de re bie, bie na we mie da ga da bo de gu, a din mui nao bi da de dre. Jakai dari elon jasa mian biawi belu ya gua terbiji jawa deh. Kalau jakai dari terbiji jawa leka, handari mian dekat naga dia naik dari mem. Sedaya ni awak nasi bi biar terma lara gua termuri lebih lebih dari kami lajawa le. Jangan kalau jakai dari terbiji le ya ha, terturu le bi. Aku yang masih zibi sah ni le, tanda muzia uzi le sendaga naga lay lara handari mian dekat gua apa yang sentuh ni lah cipar le. Kalau handari mian dekat sini mian biar songgong ni tu, biar nak ye bong songlu mian le dasing gua zibi. Togo dini bi baik saya dah syawal eh. Dulu nak zon tanda muzia esen dah gua tuai dah tuai. Biar nak sen gua cumbu bi dini undai bal eh. Biar nak dah sen tanda muzia dah sen. Sen nasi biar tan niaga sijen tuai ka. Tanda muzia ka makanai ni tuai. Sen uga ni aku kongca bi mian ni dini tuai bal eh. Muzia tuai bi ni nak gua sen ni nak gua dini lagi tuai. Ya kan sen si emak dejai jo ni. Tanda muzia si dia dah sen gua. Biar nak layak tinggi ni ke bal eh. Cepat biar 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 gua sikit lari ya kan kong dia. Payo biya biya si doa bi, biya nao shi bi da ka daisin leze, si miin liya jo ne, tong man na taong jo, panzi yami ke ware. Biya nao panzi yami le si miin tong manu go, dipin shu ti di sada le ka, dipin shu ti ka piong shu mi, tu wu ta re shu ji giri ba wolong do na du, leto ka premiya la kao, premiya la suto ro go, bida na ga, e shi minu ya saong yao na re kwa, la wero ni ya go, chi mi miyak sa pare. Di da bo ma so yon da ma da jale da mu si te yore go, ta de ne ya ru ya gan su la de chi mi bida nao, Bie bie men gong zi gu, si gu la la ya kan dode shen le kanya bi yi lu, sa jeng la bi bu ba le. Chana ba ba yang miya gu si tobo la la ya kan yin shen men na u zi de yi de, gong yang ga chi de la la du u yi de o de, si shong duwa re su le dren ya, si gu sa da bu miye jara re duwe, na gu bian le bi ja ba le. So da piwa ji ji cha ta le bie bie men gong, ba sa lo ma ba le. Mu la si din bi de du miya lan ne mwe pan me jang si mao miye me, bie men gong e yang piwa de ku, jang si ni ba le. Amaran Yusin ni tu sibu aga, bapa mula jila yang, ya. Mencuri yang dah jadi setai itu dah cing jala bi pide bi. Naga sana yang kat topan ini lanjang wa kilan cahsi ni barai. Nabi macamnya murni yang mah pide tu, hana jadi muka tapi asal mah pide. Di dalam tu susang dah le sana yang kat lawan lawu cahsi ni dia tu. Biar mereka lupa lura aga, tu biar aku yang lawu macam, cuci yang dah pide barai. So mencuri tu bapa yang belu cing ni si ni barai. Sekulara syanta, jangan itu dekau di di online game me. Biarko lojane niya ma, cincin sokwa ya bi, show ni dah, jisai niya barai. Di jauhnya pasi le sana ika sewa le kolun ini pilih ni dulu. Dah, ya ma dia jeda ha, tapi di sana niya biar la barai. Agulo sewa ni le handa orang dah dua, tapi show di biar naku senkoga. Ngaku ro biarko wenya na, ngala jo cahla niwa si kebi. Biar mewang ngai dole, elong kain kain bi, lana inga biar zon ni dua, elong niya biar si ni le. Tak jang lojane sen ya kong dong bi. Takaran ini piapu, nafsun tuze ku senon melu suara. Tuga bi naga, jema deku asal nak kami tuze pun dien lo jambu melu ajamah piya. Wenya tamya dah insalla, wenya deh madi piya. Jangan miru saya ika bela ni resu bima, dia ku pihsin bu, jangan sih si jama. Jangan miru anak udah minyak biroga, ibu sana ika ku posang bu, amain baby pihsin lo ya bima. Miru mana baby ni deh biar deh doa, turu dasar amen niya dah ha, jangan sih sana ika bu madam miku ni jama piya. Jangan mula biarko dah bukan mudah pe, dah ini dah ini, sih sulit doa, luna ini mimo jang mampir. Agul udah mesti ini biar na sunyi time ini biar na, mian macam jadu niya deh ma, handa orang kita topan ini nengge, yasih la barai. Jangan sepoi abu muka lagi bi, biar mula ma, yeka biar lembur, satu la barai. Biar mengapa agul napa yeka sepoi pi nje ma, cina ni tetap kalah dana, handa orang deh muka tetap sok ma belu, jomjini biar na dua. Aje muka deh cina mangu tetap tembiaya sih ni barai.
အခုလိုတိုင်းဆောင်မခံတဲ့အခြေအနေမှာဟန်သာရီတပ်ဖွဲ့တွေလည်းသူတို့လိုပဲရှိနေမယ်လို့ယူဆတဲ့အတွက်ဘယင်မင်းကောင်အဆောက်ရဲမှတ်ကိုမျိုးအမြင့်ဆုံးနေရာကကင်းထောက်တက်ချဖို့မိန်ပေးလိုက်ပါတယ်စစ်သေးလည်းတရားကြည့်ရှုပြီးတဲ့နောက်ဘယင်စီကိုပြန်လဲရှောက်တင်တဲ့အခါပြည်ပြင်းမင်းကောင်ရုပ်ချိုးပြဖြစ်သွားပါတယ်ကင်းထောက်ရဲမှတ်ကပြန်လဲရှောက်တင်တာကဟန်သာရီတပ်တွေကောက်ဆိုင်နေကြကြောင်းပါဗျာဝိုးရင်ကလာရောက်ပြီးဖြစ်တဲ့အတွက်ဘယင်တော်ဟန်သာရီကနောက်ဆုံးစစ်ခေါ်လိုက်တဲ့လေမှာမျိုးစံတီးပင်စားမဲ့အစီအစံတွေနဲ့အတူစေဝါတွေတည်ဆောင်လာခဲ့ပါတယ်လှေတွေရောက်လာပြီးကြတဲ့ကတိုင်ပဝင်တပ်မကြီးတွေကပြေကိုဝင်းရံပိတ်ဆို့သလိုကောက်ဆိုက်တဲ့တပ်မကလည်းစိုက်နေပါတယ်အနီးဝင်းကျင်ကတန်းကားရှာဖွေစုဆောင်တဲ့တပ်ဖွဲ့တွေလည်းနေ့စဉ်အလုံးမပြတ်ရှိတဲ့အတွက်အဝေးကကြည့်ရင်ဒီစစ်တပ်ကြီးဟာတိုင်ပဝင်ဖို့အပြင်းအထန်စီးရင်လေ့ကျင့်နေတယ်လို့ထင်စရာရှိနေပါတယ်လုံးနဲ့နောက်ဆုံးပြေပြင်းငါဘေးကိုလုံးဝတောက်မခံနိုင်တော့တဲ့အဆုံးတန်းနမန်ဆရာတော်နှစ်ပါးကိုတပင်ရွှေတိစီဆစ်လွတ်ပြီးလက်ဆောင်ပါဏာအနေနဲ့နာဂဝရအမည်ရှိတဲ့နမေကျော်တိုက်စင်ကြီးတကောင်ဆက်တာပါတယ်ဒီနေရာမှာဆရာတော်တွေတောင်းဆိုတဲ့အချက်ဟာလက်နက်ချပြီးတာနဲ့ပြည်ပြင်းမင်းကောင်ကိုအသက်ချမ်းသာပေးဖို့ဖြစ်ပါတယ်တပည့်ရှိတိတန်မှန်လာတဲ့ဆရာတော်တွေကိုကောင်းစွာဥကြုံပြည့်တဲ့နောက်တောင်းဆိုချက်အတိုင်းပြည်ပြင်းကိုချမ်းသာပေးကမိဖုရားချွေရန်နဲ့အတူတပ်မတစ်ခုနဲ့တောင်ကိုပို့လိုက်ပါတယ်ကျန်ရှိတဲ့မူမစစ်ကဲတွေကိုနောက်တပ်မတစ်ခုနဲ့ဟန်တာတွေကိုပို့လိုက်တယ်လို့ဖော်ပြထားပါတယ်တမန်မာတပင်ရှိပြေကိုအောင်နိုင်တဲ့နေရာတက်ကြွ904ခုနေုံလာဆက်9ရက်နေ့ပြတ်တယ်လို့ဖော်ပြထားပါတယ်ပြေကိုသိမ့်ပြီးတလားလောက်ဆန်းတော်မူပြီးတဲ့နောက်တပင်ရှိတိုက်ငါပြည့်စုံတဲ့ဟန်သာတွေကိုပြန်လဲစုံစင်းလာခဲ့ပါတယ်ပြေပြင်းကနေနဲ့မိပြခင်မြတ်ရဲ့ဖခင်အထိန်တော်ကြီးသရိုဓမရာဇာကိုမင်းမြောက်တန်းစား9ပါးနဲ့ပေးသနာတော်မူတယ်လို့ဖော်ပြထားပါတယ်ထိန်တော်ကြီးသရိုဓမရာဇာပြေပြင်းကဖြစ်လာတာဘယ်နာတော့ကံကောင်းတာလားကံဆိုးတာလားဆိုတာကတော့စိတ်ဝင်စားစရာချက်တစ်ချက်နေနဲ့ရှိရင်အခုပိုင်းကနေနှုတ်ဆက်လိုက်ပြစီဗျာကြည့်ရှုပြတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်